that the Lord of all the earth would care to know my name, would care to feel my hurt. Who am I that the bright and morning star would choose to light the way for my ever wandering heart? Not because of who I am, but because of what you've done. Not because of what I've done, but because of who you are. I am a flower quickly fading, here today and gone tomorrow. A wave tossed in the ocean, vapor in the wind. Still you hear me when I'm calling. Lord, you catch me when I'm falling, and you've told me who I am. I am yours. I am yours. Who am I that the eyes that see my sin would look on me with love and watch me rise again? Only the train long will see me at the echo of your chitty. May I much know the jaws I'm shield of me. အာဗြဟံအိမ်မှာရှိတဲ့ဣသမေလကဖယားကတိလို့နဲ့မရအောင်စာတိအဲ့ဒါကောင်းကြီးမရဘူးကောင်းကြီးရခြင်းအဲ့ဒါစံပြကောင်းကြီးလာမယ်လို့ပြောတာဒီနေ့အဲ့ဒီအတိုင်းမှာမိသားစုထဲမှာလေကိုကမညီတော့ထပေါ်မှာထန်ခိုင်းလို့ဆိုတာကယုံကြည်သူအချင်းချင်းအင်ထောင်တယ်မှဖယားကောင်းကြီးပြည့်စုံတယ်လို့ဒီနေ့ပြောချင်တယ်အဲ့ဒီလိုပြောတော့တချို့ကယုံကြည်သူတွေကပါပြောလဲဆိုဆရာသားဆိုရင် ကျွန်တော်တို့ရဲ့မယားတွေကျွန်တော်တို့ရဲ့မျိုးသားတွေခွဲရမှာလားလို့လာမိကြတယ်။ဒီခုဖြစ်လာ။ကိုတော်ကမလုံနဲ့လို့ပြောတာကိုလွန်ဆန်ပြီးလုံလိုက်တဲ့အတွက်ကြောင့်အဲ့ဒီအကျိုးအဆက်တင်ခံစားရမယ်။တော့နောင်တနဲ့တိုးဝံပြီးကိုလိုရှိပြန်လာ။ခမရောက်ကြောင့်ခွဲဆံလို့အမျိုးသမီးကိုခွဲဆံလို့ကိုလိုလိုက်တပိုးတူတဲ့လူ ဖြစ်လာဖို့အတတ်တင်ပြန်ပေးစားဖို့ဘုရားလိုလို့ရှိတယ်။မိသားစုခွဲခွာဖို့ဘုရားရဲ့ကံပတ်တော်မှလိုလို့မရှိဘူး။ဘာလို့လဲဆိုတော့ဖယားကမလုံနဲ့လို့ပြောသာပြီးသားအရာကိုဒီနေ့လုံလိုက်မိတဲ့အတွက်ကြောင့်တခါဖယားပုံဆုံးချတော်သူဖြစ်သွားပြီ။အမင်္ဂလာကိုယူတော်သူဖြစ်သွားပြီ။နောက်ထပ်မညီတော့ထပေါ်ကမတည်ပြီ။ အဲ့ဒီမညီတဲ့သဘောကငါချုံးဖဲ့တော့မယ်ဆိုပြတော့နောက်ထပ်အင်ထောင်ထပ်ကိုရင်ဟဲ့ဆာအမေမှာဖြစ်သွားပြန်တယ်ပထမတဲ့ချင်းကိုရောမလုံနဲ့လို့ပြောတာကိုတင်လွန်ချိုးသွားပြီးလွန်ဆက်သွားပြီးလုံလိုက်ပြီးသွားပြီသူတရားတဲ့ချင်းကခုမှတော့ဒါရရတယ်အခုမှတော့ပေါ့ပေါ့သွားပြီးသူကလမ်းခွဲလို့မယ်လို့တင်ဆုံးဖြတ်ပြီးမှလုံလိုက်သွားပြန်ရင်အမေမှာနောက်ထပ်ဖြစ်လာတယ်အဲ့ဒါကြောင့်တခင်ယေရှု
အမင်္ဂလာကနေမင်္ဂလာဖြစ်ဖို့ရကြွလာတာဖြစ်တယ်။ဟာလေလုယ။အဲ့တော့တင်းရဲ့အိမ်ထောင်ထဲမှာအကွင်းနေတဲ့အကြောင်းကရောက်ပြန်ပြီးဆက်ဖို့ရတော့အမင်္ဂလာကနေမင်္ဂလာဖြစ်စေတဲ့ယေရှုကိုတက်မိကားစုထဲကိုခေါ်လိုက်ပါ။ဟာလေလုယ။အဲ့ဒီလူဆွေဘုရားကပြတ်တာတဲ့မိသားစုထဲမှာလုံးဝဖြစ်နေတာ။မိသားစုမှာပြတ်တာမရှိဘူးမဟုတ်ဘူးရှိတယ်။အယံအစဉ်ပြေနေတယ်လို့တင်ထင်နေတဲ့မိသားစုတွေလည်းကြည့်တနေ့မဟုတ်တနေ့တနေ့မဟုတ်တနေ့တော့ပြောချတာပဲတနေ့မဟုတ်တနေ့တော့စကားများတဲ့ရန်ဖြစ်တယ်လေနဲ့မရဆာနဲ့တော့စကားပုံတော်ရှိတယ်ဟုတ်ဘူးလားစကားများတဲ့အဲဒီအကြောင်းမရပါမတူညီတဲ့လူတယောက်ပေါင်းမှတော့တစ်ခါတည်းစကားများရန်ဖြစ်တဲ့အချိန်ရှိတယ်တော့အရေးကြီးဆုံးကဘာလဲဆိုတော့နားလည်စီချင်တယ်ကာနာမျိုးမင်္ဂလာဆောင်ပွဲမှာမင်္ဂလာတော့မဆောင်ရသေးဘူးမင်္ဂလာဝညာတော့မဝညာသေးဘူးမင်္ဂလာဆောင်ပွဲရှိသေးတယ်စုံတွဲမိသားစုစုံတွဲရဲ့မင်္ဂလာဆောင်ပွဲမှာပါပြတ်တာဖြစ်တယ်မပြီးစုံချင်းဆိုတဲ့ပြတ်တာမကြခင်တို့အဆက်ကွဲတော့မယ်လူကြီးချားတဲ့မှာတို့တော့စပီးကြီးကုန်သွားပြီတဲ့ဘာဖြစ်ဆက်ကောင်းမလဲနော်လူကြီးအထင်သေးကြရတော့ကိတ္တနာစကြုံနေတွေ့အတူတူတော့မနေရသေးဘူးယတနာစာချုပ်နေတာဒါပေမဲ့အဲ့ဒီအိမ်ထောင်မိသားစုအဆက်မကွဲတာကအဲ့ဒီမင်္ဂလာပွဲမှာယေရှုကိုခေါ်ထားလို့ဖြစ်တယ်ဟာလေလုယာအဲ့တော့တောင်းတရဲ့မိသားစုထဲမှာယေရှုရှိရင်ပါပြတနာပဲလာလာကိုရောရှိတဲ့အတွက်ကြောင့်ပြတနာပြည့်တဲ့တော့မှာဖြစ်တယ်ကိုယ်တော်ဤကိုတော်ဥစ္စာတော်အင်ထောင်ဖြစ်ဖို့အမတန်မအကြီးကြီးရဲ့မိတ်ဆွေအဲ့ဒါကြောင့်လူငယ်တွေကိုလည်းအားပေးခြင်းနဲ့တပိုးဖျားခင်တပိုးတင်တော်အရာကိုထမ်းတော်သူဖြစ်စေခြင်းနဲ့ထမ်းတော်သူဖြစ်စေခြင်းအဲ့တော့ရန်ကုန်ကအမျိုးသားတယောက်ကကျွန်တော်ထားမိတဲ့ဆရာဆရာတရားဟောချက်ကိုကျွန်တော်နားထောင်နေတဲ့ကျွန်တော်ချစ်သူကခရိယံဘာသာဝင်နဲ့ကျွန်တော်ကမယုံကြည်သူသူကိုလက်ထပ်ရင်သူမှအပြစ်ရှိမလားလို့ကျွန်တော်မေးတယ်။ကျွန်တော်ကတော့ပြင်ရမှာမသိဘူး။ဆိုတော့အင်းကိုပြန်ပြောလိုက်တယ်။ဆိုတော့ကျွန်တော်ပြောချင်တာကလည်းဆိုတင်းရဲ့အင်ထောင်တင်းရဲ့အတ္တတင်းရဲ့မိသားစုထဲမှာကိုရောရှိရင်ကိုရောကမလုံနဲ့လို့ပြောရင်မလုံဖို့ပဲ။ကိုရောကလုံပါလို့ပြောရင်ကိုရဲ့စကားကိုယုံ၍လုံချင်။ဖယားရဲ့ဘုံတကိုယ်တင်မြင်ရမှာဖြစ်တယ်။ဒါပေမဲ့ကိုရောကလုံပါလို့ပြောရင်ကောင်းကုတ်ပြီးတော့မှစဉ်းစားနေပြီးအောင်ကြည့်နေတာတော့ကြားတယ်။နာခံချင်းကအင်မတန်မှရည်ကြီးရအောင်ခရီးရတဲ့တာစာဆောက်လာတဲ့အခါမှာအသေးလို့အထဲမှာပြက်တနာဖြစ်တာကနာခံချင်းမရှိတဲ့တူရီစီကနေဖြစ်တာ။ဖယားရဲ့နှုတ်ကပတ်တော်ကိုမြင်ပြီးတော့မှသူနှုတ်ကပတ်တော်တိုင်းအသက်ရှင်ရင်ဘာမှပြက်တနာမရှိဘူး။စကားနားမထောင်စရာအကြောင်းမရှိဘူး။ကိုယ်တော်ကမလုံနဲ့ဆိုမလုံနဲ့ဘို့။ကိုယ်တော်ကလုံပါဆိုရင်ကိုယ်တော်ကလုံတယ်အလိုတော်အတိုင်းလုံဖို့ပဲလို့။ဒီနေ့ပေတယုကကိုရမလုတ်ချင်ဘူးတော့ကိုရပြောရင်လုံးမရဘူးဝန်ခံတယ်ဒါဝိမင်းကြီးကပြိမှန်တော်တည်ဆောက်ချင်တယ်ဒါပေမဲ့ဖယားကမဆောက်ခိုင်းဘူးကိုရမဆောက်ခိုင်းတဲ့အတွက်ကြောင့်ကိုရမဆောက်ခိုင်းရင်မဆောက်ဘူးဒါပေမဲ့ပြိမှန်တော်တည်ဆောက်တဲ့သူအဖြစ်မှတ်တမ်းတင်လာဒါဝိဖြစ်တယ်တကယ်တမ်းဆောက်တာကဆောလမုန်တို့ရဲ့ဒါဝိဖြစ်တယ်ဒါပေမဲ့အဲ့ဒီပြိမှန်တော်ကိုတော်ပြီမှာတော့ခေါ်ကြတယ်။အဲ့ဒါနှလုံးသားနဲ့တိဆောက်တာနာခံချင်းနဲ့တိဆောက်တာဖြစ်တယ်။ဒါကြောင့်လောကပတ်တို့ကိုတင်ကြားပြီးတော့ခေါ်နာခံတော်တို့ဖြစ်ပေါ်တယ်။နာထောင်ချင်းနဲ့နာခံချင်းတို့တော့ဒီနေ့ဒီမှာထိုင်နေတဲ့သူအယောက်စီတိုင်းကကျွန်တော်တရားဟောတာနာထောင်နေကြတယ်။ဒါပေမဲ့နာထောင်တဲ့သူထဲမှာနာခံတော်တို့ကောင်းချီးဖြစ်သွားတယ်။ဟာလေလုယာ။နာခံတဲ့ဆိုတော့ပါလေ။လက်တွေ့ကျင့်တုံးအသက်ရှင်တော်တို့ဖြစ်တယ်။ဒီနေ့ကြာရတဲ့နှုတ်ကပတ်တော်တိုင်းလက်တွေ့အတ္တတဲမှာအသက်ရှင်ကြတော့ဒီအခက်ခဲကြုံလာရင်လည်းငါအိကိုကိုရောလာခဲ့ဒီအိကိုကိုရောပဲဥဆောပါအမြဲတမ်းကိုရောဥဆောတော့မိသားစုအိမ်ထောင်ဖြစ်လာရင်ဖယားပုံကိုထင်စားစရာအကြောင်းဖြစ်တယ်တင်းရဲ့မိသားစုထဲမှာပြဿနာရှိနေမဲ့တော့တော့အဲ့ဒီမိသားစုထဲမှာကိုရောရှိရင်အဲ့ဒီပြဿနာကြာစီမခံဘူးလုံးဝပြည့်နေတော့မှဖြစ်တယ်ဒါကြောင့်ဒီမှာရှိနေတဲ့ညီကိုမမများဒီနေ့ပေတယုကအစင်မပြေတဲ့ဘဝကနေကိုရိုရဲ့စကားကိုနာခံ၍ကိုရိုရဲ့စကားအတိုင်းအသက်ရှင်တော်တဲ့အခါမှာဖယားရဲ့မဆာချင်းခ
န်ရသည့်အဖြစ်လူကိုများသောတန်ခါဖြစ်စေမယ်လို့ခေါ်သွားတာဖြစ်တယ်။ပေတရုရဲ့နာခံခြင်းကြောင့်လည်းဖြစ်တယ်။လောကဘတ်တို့ကနာခံတော်သူဖြစ်ပါကဘုရားခင်ပေါ်ကတည်းကတော့တန်ဖြစ်သွားမှာဖြစ်တယ်။ဒီနေ့နောက်ဆုံးကာလကတည်းဖြစ်နေပြီနော်။လူကြီးအကျင့်ဆက်ပြောင်းလဲနေတဲ့ပြည်ချင်းဖြစ်တယ်။ကျောင်းတခါတည်းယုံကြည်သူတွေကိုကြည်ပြီးတော့မှအာလို့လေကျွန်တော်ဖယားကဘယ်တော့ကောင်းတယ်ဆိုတာကိုတိလေနဲ့တိတိချင်းနဲ့အဲ့ဒီဖယားကိုချီးမွမ်းဖို့အဲ့ဒီဖယားကိုကိုးကွယ်ဖို့တနည်းကလေးနဲ့တရက်ထဲအဲ့ဒီတရက်ထဲမှာတောင်းမှနိုင်ငံချက်နဲ့ဖယားကြောင့်ထဲမှာမထိုင်နိုင်တာကိုကျွန်တော်ကြည့်ပြီးဝန်းနေတယ်အဲ့ဒီဖယားကတော့ကောင်းတယ်ဆိုတာကိုးကွယ်တာညီးမှုညီးညူလာကြတယ်တရားဟုတ်ချက်နည်းနည်းရှိလာပြီဆိုတာအရင်ကြီးလာကြပြီကျွန်တော်ပြောပြချင်တယ်လူဖြစ်တဲ့အတွက်အားနည်းတဲ့အချိန်ရှိတယ်တော့ဒီနေ့ကျွန်တော်တို့ဖျားနောက်ဆုံးပါလာဖြစ်နေတယ်သူဒီအကျင့်ဆက်ပြောင်းလဲနေတဲ့အချိန်မှာဂါနဲ့ငါအင်တာဖြစ်ပြီးထောက်ထားကိုတော်ဖြစ်မယ်ဖျားနဲ့ခင်ကိုဝတ်ပြုတော်သူဒီနောက်ဆုံးကာလမှာကိုရောကိုစားတော်သူကိုကိုရောရှင်ဖျားချင်းအောင်မှာဖြစ်တယ်ဒါပေမဲ့ကိုရောကိုကြုံးခံရစံပြစ်တော်သူဖယားတဲ့ခင်တန်လေးစီရင်တဲ့အချိန်ရောက်လာမှဖြစ်တယ်။ဗျာဒိတ်ကျန်နောက်ဆုံးအနေနဲ့ဗျာဒိတ်ကျန်ကခန်းကျင်နေဆက်နေကိုဖတ်ပြီးတော့မှအဆုံးတက်ခွန်ပေးချင်။ဗျာဒိတ်ကျန်ခန်းကျင်နေဆက်နေမှာတော့ဘာပြောတယ်ဆိုတော့အငင်းတစ်ဆယ်ကနေဖတ်တော်လို့ရှိရင်တဖန်တော်ငါအာမင်းတော်မူပြီကဤစာဆောင်ရဲ့နာကတိစကားကိုတသိမခန့်နေအကြောင်းမူကားကာလအချိန်ရောက်လို့နေပြီမတရားသောသူဒီမတရားသဖြင့်ပြုစေဘူးညှိညူသောသူဒီညှိညူစေဘူးဖြောင်းမတော်သူဒီဖြောင်းမစေဘူးတန့်ရှင်းသောသူဒီတန့်ရှင်းစေဘူးငါသည်အရှင်မြတ်လာပြီငါသည်အကျိုးအဖြစ်ကိုဆောင်ခဲ့ပြီဖြစ်၍လူအသီးသီးတို့အားမိမိတို့အကျင့်အတိုင်းဆောက်ပြီငါသည်အောက်ဖဖြစ်ပြီးအိုးမေကလည်းဖြစ်ပြီးအိုးဆုံးသောသူနောက်ဆုံးသောသူဖြစ်၏အစနှင့်အဆုံးလည်းဖြစ်၏တကယ်ပါ